negotiation manager ya du tawin yu pi lo lou nei ya ba shin okay ba dine ma chat rian hotel ne pi lo uzi chin ba de the first south african food fair ne patat pi lo pratat de o maisat pi ba aw khmyar okay maw le amaru wa di south african food fair bo no di pwe le ko amaru di myanmar naingan ne be phi phi yan ko ma be phi bo no di amaru hotel anine prathama song anine ជីមូပြီးတော့လုတ်ဖြစ်သွားတာပေါ့เนาะလုတ်ဖြစ်တယ်ဆိုတော့လေပထမပိုင်းအနေနဲ့ ਆ ဒီ South African Thai Chamber of Commerce ဆိုတာသူတို့အသင်းနဲ့အမားတို့နဲ့ ਆ connection ရသွားပြီးတော့သူတို့ကတော့နိုင်ငံတကာမှာဒီ South African ရဲ့ယဉ်ကျေးမှုရိုးရာတွေကိုလိုက်ပြီးတော့အဲ exposure ရအောင်ပေါ့เนาะလိုက်ပြီးတော့အဲ food fair တွေလုပ်နေတဲ့အဲလုပ်ပေးနေတဲ့ activity လုပ်ပေးနေတဲ့အဖွဲ့အစည်းတစ်ခုပေါ့အဲ့တော့အမားတို့နဲ့အဲ့ဒါအဆက်အသွယ်ရတော့အမားတို့ကသူတို့နဲ့အာ agreement ရတယ်ရပြီးတော့အမားတို့ဒီမှာလုတ်ဖြစ်သွားတယ်လုတ်ဖြစ်သွားတော့ဒီ South Africa မှာနာမည်ကြီးတဲ့ Northern Cape ပေါ့နော် Northern Cape ဆိုတာကတော့အာလူတွေအများကြီးကြတဲ့ဒီစိန်တွင်းတွေပေါ့နော်စိန်တွေပါတယ်အရင်နာမည်ကြီးတဲ့နေရာအစားသောက်နဲ့ပတ်သက်ပြီးတော့လဲသူက South African food တွေကအခြားလူတွေနဲ့မတူဘဲနဲ့ထူးထူးခြားခြားလေးရှိရယ်ပေါ့နော်အဲ့လိုဥစ္စာတွေနဲ့လည်းရှိရတဲ့အတွက်ကြောင့်မို့ဒီမြန်မာပြည်သူပြည်သားတွေကိုလည်းမိတ်ဆက်ပေးခြင်းနဲ့အဲ့ဒါကြောင့်မို့ Northern Cape အစိုးရရဲ့ Northern Cape မှာရှိရဲ့ Butler Restaurant ပေါ့နော်အဲ့ရနေပြီးတော့ Mike Williams ဆိုတဲ့ဒီ owner နဲ့ဒီ chef တွေနဲ့ဦးစီးပြီးတော့မအားလို့ရှိလာရောက်ပြီးတော့ဒီပွဲလေးကိုလုပ်ဖြစ်သွားခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဒီပွဲရဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့လည်းရှင်းပြပေးပါအောင်ခင်ဗျာဒီပွဲကတော့အမားတို့ကဒီ24မှာအခုက launching ပေါ့နော်အမားတို့ဖွင့်လှစ်လိုက်မယ်ဖွင့်လှစ်ပြီးတော့မနက်ဖြန် 25 ကနေစပြီးတော့အမားတို့အဲဒီပွဲပြီးမဲ့29ရက်နေ့အထိပေါ့နော်အမားတို့ရှိမှရှိရဲ့ဒီ lobby lounge နဲ့နောက် Emporia restaurant မှာဒီ food တွေပေါ့ South African နဲ့ပတ်သက်တဲ့ food တွေကိုရောင်းချပြီးသွားမယ်အဲနောက်ပြီးတော့နောက်ဆုံးနေ့ဖြစ်တဲ့ဒီ29ရက်နေ့မှာဆိုလဲအမားတို့ကဒီ South Africa မှာနာမည်ကြီးတဲ့သူကအသားကင်ပေါ့နော် Brian လို့ခေါ်တယ်အဲ Brian ကကြတော့ချားဟိုအသားကင်ပုံစံနဲ့သူကမတူဘူးသူတို့ရိုးရာ style ပေါ့နော်အကင်နဲ့အဲ့နဲ့အဲပတ်သက်တဲ့ဒီအမားတို့က buffet ပေါ့နော်အဲ့ဒါကိုစီစဉ်သွားဖို့ရှိတယ်အဲ့ဒီအတွက်ကြောင့်လဲအမားတို့ဒီစီစဉ်တဲ့အနေအထားမှာလဲဒီ South Africa အစားအသောက်အပြင်ဒီအကတွေကအလှတွေကအစားပေါ့နော်အဲ့လိုမျိုးလေးတွေနောက်ပြီးတော့ဒီလိုမျိုးမကြိုးရအောင်ပေါ့နော်အဲဒီလိုတင်ဆက်သွားဖို့လဲစီစဉ်ထားရှိတယ်ဒါက throughout the week ပေါ့နော်အဒီနေ့ program အနေနဲ့ကတော့ဒီနေ့ကသူတို့ဘက်ကဒီ Thai Chamber South Africa Thai Chamber of Commerce ကနေလာတဲ့လူကြီးတွေရှိမယ်နောက်ပြီးတော့ဒီ Northern Gate ကလာတဲ့လူကြီးတွေ delegation တွေကဒီမှာရှိတဲ့ပေါ့နော်ဟိုတန်ယုံတို့နောက်ပြီးတော့မတို့ရှိရ client ပေါ့နော်သူတို့တွေအကုန်လုံးကိုဖိတ်ပြီးတော့ဒီမှာဒီပွဲလေးကျင်းပမယ်ဆိုတဲ့အကြောင်းကိုဟိုဖွင့်လှစ်ပြောကြရမယ်သူတို့ရှိရ businessman တွေနဲ့မိတ်ဆက်ပေးမယ်ပေါ့နော်ဒီနေ့ program အနေနဲ့ကတော့အဲ့လိုမျိုးရှိပါတယ်ဟုတ်ကဲ့ပါဒီ South African food တွေပေါ့နော်မြေဆန်းကျင်နဲ့ပြည်သက်တွေအတွက် Chatrian Hotel နေပြီးတော့ရှေ့ဆက်ပြီးတော့ဘလိုဝင်ဆောင်မှုတွေပြုလုပ်သွားမလဲဆိုတာလည်းသိချင်ပါတယ်ခင်ဗျာဟုတ်ကဲ့အမဆောနာပြောသလိုပေါ့အမတို့ရှိမှာ international restaurant ဖြစ်တဲ့ Emporia restaurant အဲ့မှာညတိုင်းမှာ dinner ပေါ့ဒီပွဲတော်ရဲ့အတွင်းမှာ dinner အမတို့တက်ခင်းသွားမယ်နောက်ပြီးတော့အမတို့ရှိက lobby lounge ရှိရယ် lobby lounge ထဲမှာကျတော့ high tea ပေါ့ South African things တွေပါတယ် high teas ကိုတင်ဆက်သွားမယ်နောက်ပြီးတော့ဒီကြားထဲမှာအမတို့ကသူတို့ရှိရာ chef တွေရတယ်အဲရောက်လာတဲ့အခိုက်အတန့်မှာဒီမြန်မာနိုင်ငံ South African food ကိုစိတ်ဝင်စားတဲ့ဒီဟိုပါပေါ့နော်ဒီအချက်ပြုတ်ဝန္ဒနာပါတဲ့သူတွေအတွက်လည်းထူးထူးခြားခြားလေးအနေနဲ့ cooking class လေးကိုစီစဉ်ထားတယ် cooking class ကအဲ့ဒီ Butler restaurant နေပြီးတော့ support မှုတွေကသူတို့တင် जा ပြီးသွားမယ်ပေါ့နော်တင် जा ပြီးသွားမယ်ဆိုတော့လေ one day မှာမှဟို2 hour လောက်ပဲရှိမယ်မပြော့စရာလေးပေါ့နော်အဲ့ဒီထဲမှာအတော်ဆုံးနေပါတယ်ဆူချင်းမြင်နေတို့ပါတို့စီစဉ်လေးတွေတော့ပါလာပေါ့နော်အဲ့အဲ့ဒါလေးလည်းရှိမယ်နောက်ပြီးတော့သူတို့ရှိရပါလာမယ် wine တို့ပါတို့ tasting လုပ်မှာတို့ဒီလို activity လေးတော့အများကြီးပါတာပေါ့မောင်လေးရယ်အဲဒါပဲတကယ်တကယ်အစားအသောက်ကိုမြေဆန်းကျင်နေဆိုရင်တော့အမတို့ Emporia restaurant နဲ့နောက် lobby lounge မှာနေတိုင်းရှိနေမယ်အဲ့ဒီတောင်လို့ဒီဟိုလှမ်းပြီးတော့ booking တင်ကျင်နေဆိုရင်အမတို့ရှိရဖုန်းနံပါတ် 544-500 extension နောက် 6287-6286 အဲ့ဒါကိုလှမ်းဆက်ပြီးတော့ booking တင်ပြီးလုပ်လို့ရတယ် register လုပ်လို့ရတယ်မောင်လေးโอเคว่าคลิปဖြစ်ကြပေးတဲ့အတွက်ကျွန်တော်တို့ MD4 အထူးအကျေးဇူးတင်ပါတယ်ခင်ဗျာโอเคအမားတို့ရှိ ው လဲဒီလိုလာရောက်မေးမြန်းပေးတယ်ဒီပွဲလေးကိုလဲကြွားရောက်ပြီးတော့ဟောချီးမြှင့်ပေးတဲ့အတွက် MD4 ဘိုင်းတော်သားတွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်ပရိသတ်များခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရန်ကုန်မြင်ကွင်းကျေးအစီအစဉ်ကနေ The First South African Food Fair ကိုတွေ့မြင်လိုက်ရတဲ့အတွက်ကျေးဇူးတင်မယ်လို့မျှော်လင့်မိပါတယ်နောက်တင်ဆက်ပေးဦးမယ်ရန်ကုန်မြင်ကွင်းကျေးအစီအစဉ်များကိုလည်းဆက်လက်ဆောင်မြောကြည့်ရှုကြပါအောင်လို့ပြောကြားရင်းနဲ့ဒီအစီအစဉ်ကနေနှုတ်ဆက်လိုက်ရပါတယ်ကြည့်ရှုသူပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေခင်ဗျာ